ဖရာသခင်မခေါ်ခင်မှာအာဗြဟံရဲ့ကောင်းချီးမင်္ဂလာကအတိုင်းတားရှိတယ်လက်မရှိတယ်ဒါမဲ့ဖရာသခင်အာဗြဟံကပြတ်လက်တန့်ပြီးကိုသွားပါလို့ဖရာသခင်ထားခဲ့ခိုင်းတဲ့ပတ်ဝန်းကျင်ကိုထားခဲ့လိုက်တဲ့အခါမှာအာဗြဟံရဲ့ကောင်းချီးမင်္ဂလာကမြေကြီးနဲ့မဆက်နိုင်အောင်များပြားတဲ့နေပယ်လေးကိုဖရာရွှေ့လိုက်ကျွန်တော်ရဲ့အမြင်ဟောင်းတွေကိုထားခဲ့ခိုင်းတာ ကျွန်တော်ရဲ့အတွေးခေါ်ဟောင်းတွေကိုကျွန်တော်ထားခဲ့ခိုင်းတာကျွန်တော်လုံနေကြအလုပ်ဒီလောက်ပဲငါလုံနိုင်မယ်ဆိုတဲ့အဲ့ဒီအတိုင်းတာတွေကိုထားခဲ့ခိုင်းတာနောက်တစ်စင်းကိုကျွန်တော်စတင်ချိန်လန်းလန်းခိုင်းတာအာဗြဟံကိုဘုရားသခင်ပြောတယ်လောသနဲ့ခွဲပြီးတဲ့နောက်အာဗြဟံမင်းမင်းနဲ့အရှိအနောက်တောင်မြောက်မြေနဲ့မြေတွေအားလုံးကိုငါပေးမယ်အာဗြဟံအဲ့ဒီကာလမှာအေလိလက်ထက်ကာလမှာ ဖရာသခင်ရဲ့ထင်ရှားတဲ့ယူပါယုံကမရှိဘူးတဲ့။ဘာကြောင့်လဲ။ဖရာရဲ့နှုတ်ကပတ်တော်ကနေပါတဲ့အတွက်ကြောင့်မလို့။ဆော်ဒီမှာအဖြေတခုရှိတယ်။တချို့တော့လူတွေရဲ့အသက်တာထဲမှာဘာကြောင့်မလို့မမြင်နိုင်ရတာလဲ။ ဆိုဘာကြောင့်လဲလို့ပြောတဲ့အခါမှာနှုတ်ကပတ်တော်နေပါတော့ကြောင်းဆိုကြည့်ဒီယောရှုကမောရှေနောက်လိုက်တယ်တချိန်လုံးဘုသူရဲ့အတန်ကြားနေရတယ်မောရှေအတန်ကြားနေရတယ်မောရှေအတန်ကြားနေရတယ်ဒါကြောင့်မလို့အခဏပြောနှုတ်ကပတ်တော်နေပါတဲ့အခါမှာတဲ့ဘုရားရဲ့ယူပိုင်ရောမရှိဘူးတဲ့ဒါမဲ့အဲ့ဒီနှုတ်ကပတ်တော်ဖွင့်ပြချက်တွေနဲ့များပြေဝနေတဲ့ယောရှုကြတော့သူရဲ့အမြင်ကမတူတော့ဘူးတခြားအစ္စ
Matu utro wunye yama pumye nine. Pucha nine. Bo vi payarkin, look at yaw, the vobo de prophet if you did. Dime eri propheta, the zoto sami, the zozo abale. Kunem masine pesane. Matanshine yare, koto mahode yare, koko payarke mayuze chene ayare, utuaju mi like de kama. Eddie prophet ji ga ayin ga prophet aku a trace and loud mama mien nai no wun yi ya da ma tan shin no wun yi no a den no ye nyan myesi ko lin se bo yan twet tu ye yang chi do ko se lut de kha ma tu ye yang chi do ko se lut de kha ma tin ga phaya thake ye bong tong tan nan ne a nyi pyaung le de ba o pyo le tin ga phaya thake ne tu de lu da phit la de a ya ya တဲ့အမြင်ကဘုရားသခင်နဲ့တူတဲ့လူသားဖြစ်လာတယ်။တင်းရဲ့အသွေးခေါ်ကဘုရားသခင်နဲ့တူတဲ့လူသားဖြစ်လာတယ်။နောက်ဆုံးဘလောက်တော့တူလဲဆိုဘုရားသခင်ရှင်တန်တဲ့တပါဝါလုံးနဲ့ပယ်တယ်မှာဘုရားသခင်ရှင်တန်တဲ့ကန့်တတ်မဲ့နဲ့ပယ်တယ်မှာတင်းကိုယ်တိုင်ရှင်တန်တဲ့လူသားဖြစ်လာတယ်။ဘုရားသခင်တွားလာတဲ့နေပယ်ကအကန့်တမရှိတဲ့နေပယ်မှာဘုရားသခင်သွားလာတဲ့နေပယ်ကတပါဝါလုံးနဲ့နေပယ်
ဘုရားသခင်ရဲ့ဘုံတော်တဒန်နဲ့ညီကျွန်တော်ကိုပြောင်းလဲပေးတဲ့အခါမှာတင်းရဲ့အမြင်ကအရှင်ကလို့အမြင်မဟုတ်ဘူးတင်းကအာဗြဟံလို့မြင်လာပြီအာဗြဟံလို့ဘုရားပြတဲ့အရာကိုတင်းအကုန်မြင်တတ်လာပြီအာဗြဟံလို့မြင်လာတင်းပုံတဒန်နဲ့ညီပြောင်းလိုက်မယ်ဟာလေလုယာအဲ့ဒါဘုသူလဲတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အာမင်